တေချာရာဟာတော့ယောက်ျားလေးနဲ့မိန်းကလေးဆိုတာဘလို့အချိန်နေပဲဖြစ်ဖြစ်ဘလို့ပဲဖြစ်ဖြစ်လက်ပါစရာမလိုဘူးလို့ကျွန်တော်ကမြင်ပါတယ်လက်ပါတဲ့ယောက်ျားလေးတွေကိုလည်းကျွန်တော်အပြင်းထန်ရှုံချပါတယ် play wine ဆိုတာကွာ play wine ဆိုတဲ့အနေအတိတ်ပဲသွားပြီးတော့ဟိုသွားကြိုက်တယ်သွားကြိုက်ပြီးတော့ play ပြီးတော့ထားခဲ့တယ်ဒါကျွန်တော်ကဖွင့်အောင်ဖွင့်မပြောရသေးတဲ့အချိန်နေဒါ play wine ဘယ်လိုမှမဖြစ်နိုင်အဲ့လိုတော့မစိုးရုံဆိုတာကျွန်တော်ချင်းနေရရင်ကျွန်တော်ကအဆင်ပြေတယ်အဲကျွန်တော်ပြန်ကြိုက်ကြိုက်မကြိုက်ကြိုက်ပြီလားကျွန်တော်ချင်းနေရရင်ကျွန်တော်အဆင်ပြေကျွန်တော်အများကြီးစူးစမ်းထားပါတယ်ဆက်ပြီးတော့ဟိုရိုက်ထားပြီးတော့မထွက်ဖြစ်သေးတဲ့အဲဆက်လန်းတွဲတွေလည်းအများကြီးရှိပါတယ်ကျွန်တော်အကောင်းဆုံးဆက်ပြီးတော့လဲစူးစမ်းကျင်ပါတယ်စူးစမ်းထားပါတယ်လောလောဆယ်လဲအဲနားနေတဲ့အချိန်မှာလဲစူးစမ်းဖို့အတွက်အများကြီးရှာဖွေလေ့လာနေပါတယ်အဲ့တော့ကျွန်တော်အားပေးကြပါလို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာဟုတ်ဟို true ခံရတာဒီကဟိုပထမဟိုအချက်ကျိုးပိုင်းမှာ true တဲ့ဟာလေးတွေပေါ့နော်အဲဒုတိယကောင်းမှာတော့ကျွန်တော်ဟာ true ရဲ့ဟာတိတ်မပေါ့ဘူးပထမကောင်းမှာ true ရဲ့ဟာလေးတွေအဲ့လိုပါရိုက်တာကိုတန်းစီပြီးတော့ cut လုပ်လိုက်တော့အဲ့ဒါလေးကပေါက်သွားတယ်ပေါ့နော်အဲ့ဒါလေးပါပဲအဲ့မဲ့ကျွန်တော်ကဒီ character အရသာဒီလိုမျိုးတည်ုပ်ဆောင်ရတာပါအဲကျွန်တော်ပွင့်လင်းလင်းပြောရင်အဲပရိသတ်တွေကို main ကလေးတယောက်ကိုယောက်ျားလေးတယောက်ကလက်ပါတယ်ဆိုတဲ့ message ကိုကျွန်တော်မပေးချင်ပါဘူးခင်ဗျာအဲ့ဒါလေးတော့ကျွန်တော်ပြောချင်ပါတယ်ဒီနေရာကနေပြီးတော့ဟိုကျွန်တော် character အရသာဒီကားလေးကိုရိုက်ရတာဒီကားလေးထဲမှာ character အရကျွန်တော်ရိုက်လိုက်တယ်ဒါပေမဲ့အဲပရိသတ်ကိုအဲ့လိုမျိုးဟိုယောက်ျားလေးတယောက်က main ကလေးတယောက်ကိုလက်ပါတယ်ဆိုတဲ့ message မျိုးရောက်သွားရဲဆိုရင်ကျွန်တော်ခွင့်လွတ်ပါကျွန်တော်အဲ့ message မျိုးမပေးချင်ပါဘူးခင်ဗျာတေချာရာဟာတော့ယောက်ျားလေးနဲ့မိန်းကလေးဆိုတာဘလို့အချိန်နေပဲဖြစ်ဖြစ်ဘလို့ပဲဖြစ်ဖြစ်လက်ပါစရာမလိုဘူးလို့ကျွန်တော်ကမြင်ပါတယ်လက်ပါတဲ့ယောက်ျားလေးတွေကိုလည်းကျွန်တော်အပြင်းထန်ရှုံချပါတယ်ကျွန်တော်ကိုယ်တိုင်လည်းမိန်းကလေးညီနဲ့ရန်ဖြစ်ရင်ကျွန်တော်တစ်ခါမှလက်မပေါက်ပါဘူးခင်ဗျာရက်စပက်ကတယောက်ဟိုတယောက်နဲ့တယောက်ဟိုဘလို့ပြောမလဲတိဆောက်ထားတဲ့အပေါ်မူတည်တယ်ဟိုကျွန်တော်ဟို relationship တကူကဘလို့မျိုးတိဆောက်ထားလဲအရင်ခိုင်မာနေရဆိုရင်တစ္ဆာတရားရေးကြည့်တယ်အဲယုံကြည်မှုအရေးကြီးတယ်တယောက်နဲ့တယောက်အပြန်အလှန်လေးစားမှုအရေးကြီးတယ်အဲ့ဒါတွေစိတ်ပိုင်းဆိုင်ရာအဲ့ဒါတွေမပါဘူးဆိုရင် relationship တကူကခိုင်မြဲမှာမဟုတ်ပါဘူးခဏလေးနဲ့ပျက်စီးသွားနိုင်ပါတယ်ဟုတ်အရင်ဆုံးကတော့ကျွန်တော်တို့ဟို physical အရင်ကြည့်တာပေါ့နော်လူတိုင်းမှာကျွန်တော်ကစိတ်ပိုင်းဆိုင်ရာအရင်ကြည့်ရတယ်ဆိုကျွန်တော်ပြောရင်လိန်ရာကျသွားမှာလူတိုင်းကစပြီးတော့မြင်နေအာသူမိုက်တယ်ချောတယ်ဆိုပြီးတော့ကျွန်တော်အရင်ဆုံးကြိုက်ကြတာလေကြိုက်ပြီးတော့မှတယောက်နဲ့တယောက်ဟိုတွေးပြတဲ့စကားတွေပြောပြင်းရင်နဲ့အဲတယောက်စိတ်ကိုတယောက်လေးလာကြရတာပေါ့နော်အရင်ဆုံး physical ကိုအရင်ကြည့်ပါတယ်ပြီးတော့မှစိတ်ပိုင်းဆိုင်ရာကိုကြည့်ပါတယ်ဒါပေမဲ့အရေးကြီးတာကစိတ်ပိုင်းဆိုင်ရာပါဟိုစိတ်နဲ့ပဲသွားကြရတာတယောက်ပေါ့တယောက်စိတ်ကဘယ်လိုရှိလဲကိုယ်နဲ့ type ချင်းတူလားအတွေးခေါ်အမျှော်အမြင်အတွေးခေါ်ပိုင်းဆိုင်ရာမှာဘယ်လောက်ထိကြွားချားလဲဆိုတာတွေကိုကျွန်တော်တို့ဟိုတယောက်နဲ့တယောက်ညှိယူပါပါတယ်ခင်ဗျာစိတ်ပိုင်းဆိုင်ရာအရေးကြီးပါတယ်ဟုတ်ဟုတ်ကဲ့အဲ့လိုမျိုးကွာချခုနပြောသလိုကွာချသွားတယ်ပေါ့နော်အစတော့ကတော့ကျွန်တော်တို့အဲ့လိုစိတ်ပိုင်းဆိုင်ရာကိုတိတ်ပြီးတော့မကြည့်ပြဘူးခုနပြောသလိုစားတွေ့ရဲကြိုက်တယ်အာပြီးတော့ဟိုပို့ပို့ဟိုအရင်တုန်းကဆိုရင်အခုလောက် relationship တစ်ခုကိုကိုတွဲတဲ့လူတယောက်အပေါ်အဲ့လောက်ထိအလေးနဲ့မထားမိဘူးဒါပေမဲ့အချိန်ကြာသွားတဲ့အချိန်မှာအခုလိုအသက်အရွယ်တစ်ခုရလာတယ်တည်ငြိမ်ရတော့မယ်ဆိုတဲ့အချိန်နေမှာဘာအလေးနဲ့ထားရမလဲဘယ်ဟာကိုပို့ပြီးတော့အလေးနဲ့ထားရမလဲဘယ်ဟာကိုပို့ပြီးတော့တန်ဖိုးထားရမလဲကိုယ်နဲ့တွဲနေတဲ့လူကိုကိုဘယ်လောက်ထိတန်ဖိုးထားရမလဲဘယ်လောက်ထိဟိုဘယ်လိုပြောဘယ်လောက်ထိဟိုရေရှည်အတွက်ဘယ်လောက်ထိစဉ်းစားရမလဲဆိုတာတွေကအရင်တော့အတွေးတွေနဲ့မတူတော့ဘူးအခုပို့ပြီးတော့ဟိုလေးလေးနက်နက်တွေးမိလာတယ်ဟိုသူများအတွက်ပို့ပြီးတော့တွေးမိလာတယ်เนาะဟိုဖျားမကြိုက်တာတွေတိတ်ပြီးတော့မလုပ်ဖြစ်တော့ဟုတ်ကိုယ်ပိုင်ရှိနေပြီလားဆိုတော့အခြေအရာတော့တည်ငြိမ်နေပါတယ်တည်ငြိမ်ငြိမ်ပါပဲတည်ငြိမ်ရမယ့်အသက်အရွယ်လည်းရောက်နေပါပြီအဲလှုပ်တော့မလှုပ်ခတ်တော့ပါဘူးခင်ဗျာအဲ့လိုမျိုးပေါ့ခုနကပြောသလိုမျိုးပေါ့ကျွန်တော်ဟိုတေချာမှပဲကျွန်တော်ချပြဖို့အစီအစဉ်ရှိပါတယ်အဲပြီးတော့တေချာဖို့ဆိုတာလည်းဟိုလူတယောက်နဲ့တယောက်ကအခုချိန်မှာဟိုတွေ့ပြီးဟိုတွေ့ပြီးစကားပြောဖို့လောင်းနေရလေးလာလို့မရဘူးချိန်အကြာကြီးကျွန်တော်တို့ပတ်သက်ဆက်နွယ်မှုတွေရှိရမယ်တယောက်စိတ်ကိုတယောက်ပို့ပြီးတော့နားလဲဖို့လိုတယ်ဆိုတော့ဟိုလွယ်လွယ်လေးနဲ့ပို့ပြီးတော့လွယ်လွယ်လေးမတွေးပြတော့ဘူးလွယ်လွယ်လေးပို့ပြီးတော့မဆုံးဖြတ်ပြတော့ဘူးတေချာမှပဲကျွန်တော်ချပြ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 စ်လိုက်မယ်လို့ထင်ပါတယ်ဟုတ်ကဲ့တီတီငိမ့်ငိမ့်ပဲတီငိမ့်လုံးဝတီငိမ့်တီငိမ့်နေတယောက်ထဲတီငိမ့်နေတယ်
အစင်ငယ်လို့တော့မဟုတ်ဘူးစင်ငယ်လို့တော့ပြောလို့မရဘူးဒါပေမဲ့ဟိုအတွဲရှိလားဗီဇာရှိလားလို့လည်းပြောလို့မရအောင်အဲ့လိုတည်တယောက်တည်းတည်ငိမ့်နေတယ်တည်ငိမ့်နေပေမဲ့လည်းစိတ်ထဲမှာတော့ဘာလို့ပြောရမလဲကိုကြိုက်တဲ့လူတော့ရှိတာပေါ့နော်ကိုကြိုက်တဲ့လူကိုသဘောကျတဲ့လူရှိတယ်ကိုကြိုက်တဲ့လူရှိတယ်ကိုသဘောကျတဲ့လူရှိတယ်အဲ့လိုမျိုးဟိုအဲ့လိုတည်ငိမ့်နေတဲ့ပုံစံမျိုးပြောတာပါ RS တော့မဟုတ်ဘူး RS မဟုတ်ဘူးကြိုက်နေပေမဲ့တစ်ဖက်တိုင်းတစ်ဖက်တက်ပေါ့လောလောဆယ်တော့ငါကတစ်ဖက်တက်အေးတစ်ဖက်တက်ပေါ့ကြိတ်ကြွေနေတာအဖွင့်မပြောဖွင့်ပြောလို့မရတဲ့အခြေအနေလေးတခုရှိနေလို့အဲ့လိုတော့မစိုးရရုံအဲ့လိုတော့မစိုးရရုံဆိုတာကျွန်တော်ချစ်နေရရင်ကျွန်တော်ကအဆင်ပြေအဲကျွန်တော်ကပြန်ကြိုက်ပြီဗျာကျွန်တော်ချစ်နေရရင်ကျွန်တော်အဆင်ပြေကျွန်တော်မပိုင်တော့ပိုင်ဆိုင်ကျင်တာပေါ့နော်လူဆိုတာပိုင်ဆိုင်ကျင်တယ်ကိုချစ်တဲ့လူကိုပိုင်ဆိုင်ကျင်တယ်ကိုချစ်တဲ့လူနဲ့အတူရှိကျင်တယ်ဒါပေမဲ့အခုအခြေအနေအရကျွန်တော်ကမပိုင်ဆိုင်လဲရတယ်ကိစ္စမရှိကျွန်တော်ဖွင့်ပြောလိုက်ရင်ဖွင့်ပြောလို့ရတယ်ဖွင့်မပြောရဲလို့လည်းဖွင့်မပြောတာမပြောမဟုတ်ဘူးအဲ့ဒါဒါပေမဲ့ဖွင့်မပြောချင်လို့ဖွင့်မပြောတာသိရင်လည်းသိမှာပေါ့ကျွန်တော်လည်းမပြောတတ်ဘူးအဲ့ဒါတော့အများကြီးတော့ကြိုးမတွေးထားတော့လောလောဆယ်အချိန်နေမှာပြစ်ဆုပ်ပံမှာပဲကျွန်တော်ရှိနေတယ်ဆက်ပြီးဘာဖြစ်လာမလဲဆိုတာအများကြီးကျွန်တော်တွေးမထားဘူးအဲ့လိုတော့မရှိဘူးအဲ့လောက်ထိမနီးဆက်ဘူးနည်းနည်းဝေးกว่าအဲ့ဒါကိုရဲ့ခံယူမှုပေါ်မှာပဲမူတည်တယ်ကိုခံယူထားရဘလို့မျိုးလဲကိုခံယူထားရပုံစံကပူလောင်တဲ့ဘက်ကိုသွားရင်အဲ့ဒီတစ်ဖက်သက်အချစ်ကြီးอ่ะပူလောင်နေလိမ့်မယ်အဲကိုခံယူထားတဲ့ပုံစံကအေးချမ်းတယ်ဘာမှအတ္တတိတ်မရှိဘူးကိုချင်းနေရရင်အဆင်ပြေတယ်ဆိုရင်ဒီဟာအေးချမ်းပါတယ်ဟုတ်အဲ့လိုတော့မစိုးရုံဘာကြောင့်လဲဆိုတော့လူတွေကတယောက်နဲ့တယောက်ပုံစံချင်းကမတူကြဘူးလीเนาะကျွန်တော်အခုပြောရဲကျွန်တော်တစ်ဖက်သက်ကြိုက်နေတဲ့ကောင်မလေးနဲ့ဒီဟိုကြည့်နေဒီ interview ကိုကြည့်နေတဲ့ကောင်လေးတွေတစ်ဖက်သက်ကြိုက်နေတဲ့ကောင်မလေးဒီပုံစံနဲ့တူချင်မှလည်းတူမယ်အကုန်လုံးကကွဲပြားခြားနားနေတာကျွန်တော်တယောက်တည်းကိုအဲ့လိုဟိုချူလို့မရဘူးလေတဲ့ပုံစံချင်းကတောင်းတောင်းမတူကြဘူးဆိုတော့ဟောကျွန်တော်အချက်ကလည်းသူများနဲ့တူချင်မှတူမယ်ဟုတ်အဲ့လိုတော့ကျွန်တော်တိတ်ဂိမ်းမဆိုင်ဘူး play wine ဆိုတာကွာ play wine ဆိုတဲ့အနေအတိတ်ပဲသွားပြီးတော့ဟိုသွားကြိုက်တယ်သွားကြိုက်ပြီးတော့ play ပြီးတော့ထားခဲ့တယ်ဒါကျွန်တော်ကဖွင့်တော့ဖွင့်မပြောရသေးတဲ့အခြေအနေဒါ play wine ဘလို့မှမပြတ်နိုင်အင်းငယ်တော့ကတော့အဲ့လိုမျိုး play ခဲ့လေတဲ့ဟာလေးရှိတာပေါ့နော်ဒါပေမဲ့ဒီအသက်ကြီးလာတဲ့အချိန်မှာအဲ့ဒါတွေကဟိုအဲ့ဒါတွေအဓိကမကြောက်ဘူးအဲ့ဒါတွေကကို image ကိုကြာစေတယ်ကိုနာမည်ပြတ်စေတယ်ဆိုတာကိုသိလာတဲ့အချိန်မှာအဲ့လိုတန်ဖိုးမဲတဲ့အရာတွေကျွန်တော်တိတ်ပြီးတော့မလုပ်ဖြစ်တော့ဘူးကိုတန်ဖိုးရှိအောင်ကြိုးစားရတယ်အဓိကကကိုတန်ဖိုးရှိနေရမယ်ကိုရဲ့စိတ်ဓာတ်အဆင့်တန်းမြင့်မားနေရမယ်ဆိုရင်အဲကိုကြိုက်တဲ့လူကလည်းကိုသူ့အတွက်ကိုကအဆင်ပြေနေလိမ့်မယ်လေဟုတ်ကဲခံယူချက်ကတော့ခုနကညီမပြောတဲ့အတိုင်းပဲဟိုကျွန်တော်တို့ကစိတ်ခံစားချက်နဲ့အလုပ်လုပ်ရတယ်။အာကျွန်တော်တို့ဒီဟိုရိုက်ကူးရေးအလုပ်ဆိုတာစိတ်ကောလူရောပင်ပန်းတယ်။စိတ်ကိုအများကြီးအသုံးချရတယ်။အဲ့တော့ကျွန်တော်တို့စိတ်ကဒီအရာကိုအရင်လှုပ်ချင်နေမှလှုပ်နေရတာကိုပျော်နေမှခုနကမခီးနဲ့ပြောသလိုမျိုးပေါ့။အလုပ်လုပ်ရတာအရင်အဆင်ပြေအရင်ပျော်နေကျွန်တော်တို့ဖားလှုပ်လို့အဆင်ပြေရှူတင်ဆိုလဲခဏလေးနဲ့အုံတိုင်းဆိုပြီးသွားတယ်။တစင်းဟိုတစင်းဟိုအကြာကြီးရိုက်နေရတာမျိုးတွေမရှိဘူး။စိတ်မပိုင်ကြတော့โอ้ใส่ไม่ไปไม่เปาะอูဆိုရင်တယောက်ယောက်เนี่ยไอ้โหลใส่กติกาออกผิดท่าได้ဆိုရင်ဒီหาတွေอ่ะအချိန်ရအရင်နှောင်နေစေတယ်ကိုเจ้าတခြားလူတွေအများကြီးဆက်အဖွဲ့လူတွေဒီ shooting အဖွဲ့သားတွေအကုန်လုံးကိုเจ้าစိတ်အနောက်ရှက်ဖြစ်စေရတယ်အဲ့တော့ကိုအတွက်เนี่ยဘသူမှစိတ်အနောက်ရှက်မဖြစ်တာအကောင်းဆုံးပဲကျွန်တော်ကတော့ကျွန်တော်လုပ်တဲ့အလုပ်ကိုကျွန်တော်စိတ်ပါမှကျွန်တော်လုပ်တယ်ဆိုတာကျွန်တော်အကြောင်းဘသူ့ကိုမှကျွန်တော်စိတ်အနောက်ရှက်မဖြစ်စေချင်ဘူးကိုเจ้าသူများစိတ်အနောက်ရှက်ဖြစ်သွားတယ်အချိန်နှောင်နေသွားတယ်ဆိုရင်ကိုကိုမှအပြစ်ရှိတယ်လို့မျိုးခံစားရတယ်။အဲ့တော့ဟိုအကောင်းဆုံးကျွန်တော်စိတ်ပါမှလုပ်တယ်။စိတ်မပါဘူးဆိုတဲ့အရာကိုကျွန်တော်ပွင့်လင်းလင်းပြောပြီးတော့ကျွန်တော်မလုပ်ဘူး။လုံးဝမလုပ်ဘူး။ကျွန်တော်စိတ်မပါရင်ဟိုအားလုံးအတွက်မကောင်းဘူး။ကျွန်တော်အကွက်အတွက်လည်းမကောင်းဘူး။ကျွန်တော်စိတ်အနောက်ရှက်ဖြစ်ရတာကိုကျွန်တော်တိတ်မကြိုက်ဘူး။စိတ်အနောက်ရှက်ဖြစ်ရတဲ့ဒဏ်ကိုအရင်ကြီးမခံနိုင်တဲ့အထက်မှာပါ။ professional ဆိုတာ ethics ရှိရမယ်။ ethics ဆိုတာကြိုက်ဟိုကြိုက်တယ်လို့လုပ်လို့ရတယ်ဗျာ။ဒီလားကျွန်တော်တို့ဟိုကင်မရာရှေ့သွားရက်လိုက်တာနဲ့ကိုယ့်ကို artist လို့ဟိုခေါင်းစဉ်တက်နေကြတဲ့ခက်ကြီးဗျာဒီခက်မှာTikTok ရိုက်ပြီးတော့လဲ artist ဖြစ်ရင်လဲဖြစ်သွားနိုင်တယ်ဆိုတော့ဘယ်လိုပဲဖြစ်ဖြစ်အနုပညာဆိုတာအနုပညာလုံနေတဲ့ယူအနုပညာပါပဲဒါပေမဲ့ professional ဖြစ်ဖို့အတွက်က ethics တွေအများကြီးလိုတယ်အနုပညာနဲ့ပတ်သက်ပြီးတော့ professional ဖြစ်ဖို့ဆိုတဲ့ ethics တွေအများကြီးရှိပါတယ်ဟုတ်ဘယ်လိုမြင်လဲဆိုတော့ကျွန်တော်ကတော့အကုန်လုံးကိုကျွန်တော်လေးစားတယ်ဆိုတော့ TikTok ထဲမှာအခု TikTok ရိုက်နေကြတယ်ဆိုပေမဲ့လေဖုန်းတစ်လုံးနဲ့ TikTok ရိုက်တယ်ဆိုပေမဲ့လေအဲ့ TikTok မှာလုံနိုင်တဲ့စွမ်းရည်ဆိုတာရှိတယ်လူတိုင်း TikTok ရိုက်လို့မရအောင်ကင်မရာရှေ့သွားရက်ပြီးတော့
လူတိုင်းဒီလိုမျိုးပုံစံမျိုးလုံးလို့မရဘူးအဲ့လိုမျိုးလုံးနိုင်တဲ့အရေးချင်းတစ်ခုရှိမှသာလျင်ဒီတစ်တော့မှာပောက်တယ်ဆိုတာမျိုးကဖြစ်သွားတာဆိုတော့ဟိုအရေးချင်းတစ်ခုနဲ့တက်ဆိုင်ပြီးတော့ပဲလူတွေလက်ခံတာမျိုးဖြစ်လာတာအဲ့တော့ကျွန်တော်ကတော့အကုန်လုံးလေးစားတယ်တက်တော့မှကျွန်တော်တို့ထပ်တော်တဲ့လူတွေတောင်မှရှိတယ်တက်တော့သွားပြီးတော့ထင်သေးလို့တော့မရဘူးဩဟိုဘယ်လိုအခြေအနေအရာကြောင့်သာဟိုအဲ့လိုအကြီးကြီးတွေလုံးမနေကြတာဖုန်းတစ်လုံးနဲ့သူတို့ရဲ့အနုပညာကိုအကောင်းဆုံးခြားပြတာကျွန်တော်ကအရင်လေးစားတယ်